ကိုဗစ်ကိုကျွန်တော်တို့မကြောက်ဘူးဒါကျွန်တော်တို့ရင်းနေခံယူချက်ဒါအမေကိုယုံကြည်ချက်ကျွန်တော်တို့ကြောက်တာနိုင်ငံကြောက်ထဲရောက်သွားမှကြောက်တယ်ကျွန်တော်တို့တည်မှမကြောက်ဘူးကျွန်တော်တို့တည်ရင်တည်သွားပါစေဒီယောဂါကြောင့်မလို့ဒီယောဂါလူစုလူဝေးနဲ့ကျွန်တော်တို့ဆန္ဒထုတ်ဖို့လို့ဒီယောဂါကူးစက်ခံရမယ်ဒီယောဂါကြောင့်ကျွန်တော်တို့တည်မယ်ဆိုရင်ကျွန်တော်တို့တည်ရဲတယ်ဆယ်ကားတန်းတည်ရဲတယ်ဒါပေမဲ့လို့တိုင်းပြည်ကြောက်ထဲရောက်သွားမှတော့ကျွန်တော်တို့မလိုလားကျွန်တော်တို့ကြောက်တယ်အဲ့ဒီခုတော့ကျွန်တော်တို့အတွက်ကျွန်တော်တို့နောင်လာနောင်သားတွေကျွန်တော်တို့သားသမီးတွေအတွက်လည်းဒါဟိုအင်မတန်အရေးကြီးတဲ့ဟုတ်ကဲ့ကျွန်တော်နာမည်ကတော့စံလင်းမောင်ပါဟိုပန်းပုံနေကတော့ကွန်မန့်ထွန်းပါခင်ဗျာအနေရီပါတီအတွက်မိမိအသိစိတ်တတ်တဲ့မိမိဟလာဒီလူသားတွေကိုဆင်ပြီးတော့လက်လည်နေတဲ့မိမိဥပ္ပေဆရာနောက်တစ်ယောက်အဲဒါထပ်ပြီးတော့မှမျိုးကိုမေးပါမယ်အင်းအယူမယ်ပေါ့နော်ကဲမိမိဥပ္ပေဆရာဒီသားတွေဘလို့စိတ်ကူးစိတ်တတ်နေလဲဟလာလောက်ထားတယ်ဘလို့ရွေချက်တွေနဲ့လောက်ထားတာလဲဟုတ်ကဲ့ဒါလေးတစ်ချက်ရှင်းပြပါဘာကျွန်တော်ရွေချက်ကတော့အာနိုင်ငံရေးကိုနားလည်လို့မဟုတ်ပါဘူးကျွန်တော်ပြည်သူတယောက်နေနဲ့အမေကိုအခြေခံဆင်နေကျွန်တော်နိုင်ငံရေးနဲ့ကျွန်တော်နားမလဲဒါပေမဲ့လို့ကျွန်တော်အမေကိုယုံကြည်တယ်အမေကိုပြီးပါရောရှင်နဲ့ကျွန်တော်ပြည်သူတယောက်ဖြစ်နေမယ်လို့သူများရဲ့ကျွန်တော်တို့ထက်အများကြီးလုံနိုင်တယ်ဒါပေမဲ့ကျွန်တော်တို့လည်းမလုံကြဘူးအစိုးရချုပ်ပြီးတော့လက်ကြီးဆုပ်ကြအဲ့ဒါကိုကျွန်တော်တို့မရှိတဲ့ဇာတ်ရက်မတန့်နိုင်တဲ့ဇာတ်ရက်မပြည့်လည်တဲ့ဇာတ်ရက်ကျွန်တော်ရင်ထဲရှိတဲ့အတိုင်းဇာတ်ကျွန်တော်အမေကိုထောက်ခံတာကျွန်တော်နိုင်ငံရေးနားလည်လို့မဟုတ်ဘူးတချို့လူတွေကပြောကြတယ်ဒီကောင်တော့တော့လုံနေတာပါကွာဘာမှနားမလည်ပါဘူးလူတစ်ဖက်သားရဲ့အားနည်းချက်ကိုလူတို့ဖိနှင်းခြင်းရဒါပေမဲ့အမေတော့မသိခံနိုင်လေးတာပဲကျွန်တော်တို့အမေသားသမီးတွေဘာလို့သိမခံနိုင်အောင်လဲဆိုတော့ကြတော့အမေကုန်ဖို့မိမ့်မိမ့်တော့ကျွန်တော်တို့မလုပ်ဘူးအမေဆုံးမတဲ့စကားကိုအမြဲတမ်းနားထောင်သိခံနဲ့ခွင့်လွတ်တယ်ဘယ်ပါတီပဲနေနေကျွန်တော်တို့တကယ်ချင်းလို့မိတ်ဆွေလို့ညီအစ်ကိုလို့ချစ်တယ်ဒါဘယ်ပါတီပဲနေနေပါဘယ်လူကြီးကိုပဲနေနေကျွန်တော်ဘယ်သူမှမပုတ်ခတ်ဘူးကျွန်တော်ရင်ထဲမှာအမေကိုချစ်တဲ့စိတ်တစ်ခုပဲရှိတယ်နိုင်ငံရေးလည်းကျွန်တော်တို့နားမလဲဘူးသာကျွန်တော်ပြည်သူတယောက်အနေနဲ့ပါဒါလေးတွေကကျွန်တော်အစမေဆူရဲ့ဘုံဘုံလူကိုကျွန်တော်လှုပ်ရှင်တာဒါပေမဲ့ကျွန်တော်မှာရှိတဲ့ငွေရအားနဲ့စမီပြေတဲ့ကြားတဲ့ကျွန်တော်မလုံနိုင်ကျွန်တော်ရင်ထဲရှိတဲ့အတိုင်းအကောင့်ထဲမပုံနိုင်ဒါပေမဲ့လို့လဲဒါလေးကကျွန်တော်ရဲ့ဘယ်လိုပြောမလဲကိုယ်ရွေထားတဲ့အတိုင်းမဖြစ်ပြင်းများတော့လည်းပဲနည်းနည်းလေးတော့ဘာဖြစ်အောင်ဆိုပြီးတော့ကျွန်တော်စိတ်ကူးလိုက်တယ်ကျွန်တော်အသည့်တွေကိုကျွန်တော်အကူအညီတောင်းတယ်အသည့်မိတ်ဆွေတွေလည်းအကူအညီပေးကြပါလားအလုံးအကူအညီပေးကြတယ်ကျွန်တော်လိုရရင်ကျွန်တော်တက်နေတဲ့ငွေရဲ့ကျေးရင်းနဲ့ဟိုဒါလေးကတော့ဘယ်လောက်လဲဒါဥပမာ8000လောက်ကြတယ်အခုကျွန်တော်8000တော့မတက်နိုင်ဘူးရောကျွန်တော်ဘယ်လောက်လောက်လေးတော့ကျွန်တော်ပေးပါကျွန်တော်ဒီလိုလေးလောက်ရှင်အကူအညီပေးကြတယ်တစ္ဆက်တွေမဘူးမဲတစ္ဆက်တွေကုန်ကြခံအောင်မဲဒါလေးလုံနေတယ်ပေါ့အားနဲ့ကျွန်တော်လည်းပဲကိုအမားကိုကိုတီးတော့ကိုကကိုမဆိုတာကိုစောက်ဝင်နေပြည်လဲနေတော့တမျိုးပေါ့ကိုမပြည်လဲတဲ့ကြားတဲ့ကကျွန်တော်ဒီလူတွေလုံနေတာဆိုတော့မျိုးသမီးဘက်ကလည်းနည်းနည်းဟိုစိတ်တော့ဟိုကကွက်တာပေါ့ဒါပေမဲ့လို့ကျွန်တော်သူ့ကိုပြန်ပြီးတော့ဆော့ရကမနေတော့အဲမျိုးသမီးအဝတ်တွေရယ်ကလေးအဝတ်တွေရယ်ရှော်စရာရှိတဲ့အဝတ်တွေကျွန်တော်စုစုပြီးတော့အညာ17နှစ်လောက်မှကျွန်တော်ထိုင်းရှော်နေလိုက်တယ်အမျိုးသမီးကလည်းသူကစိတ်ချမ်းသာလာတော့တရက်ကဆို7နှစ်ကျော်လို့ကျွန်တော်ပြန်မရောက်သေးဘူးအဲ့လိုပဲလမ်းနေပုံကျွန်တော်လိုက်ပြီးတော့အလန်ကြီးကလုတ်ပြီးတော့ဟိုကလာခဲ့ပါအောင်ဒါကဒီကလာခဲ့ပါအောင်နဲ့ဘူညီတောင်းတော့ကျွန်တော်သွားလုတ်ပြီးတော့လုတ်ပြီးတော့ကျွန်တော်7နှစ်ကျော်တော့ကြာတော့ဘိုက်ကလည်းစားနေပြီအဲ့နေဆိုအဲ့နဲ့သူတို့ကလည်းမပြီးနိုင်ဘူးပြီးလိုက်ပြီးတော့ကျွန်တော်ပြန်သွားတာဘိုက်စားစားနဲ့အိမ်ပြန်သွားတော့မျိုးသမီးကလမ်းထိပ်ထွက်ပြီးတော့ခါးကြီးထောက်ပြီးတော့အဲ့ပါသူမကြည်တာကြည့်ပြီးတော့ကိုလည်းပဲဟိုထမင်းတော်စားဘူးအဲထမင်းတော်မစားတော့ဘိုက်စားနေတော့ပဲရောက်သွားမှမပြောဘူးပေါ့ရေတောက်ဘိုက်မှောက်ပြီးအိမ်နေလိုက်တော့အဲ့လိုပါအဲ့နေညာဆိုညာလုံးကိုဘိုက်စားလို့တော့မှအိတ်မပြောဘူး။တချင်းလေးဖွင့်ပြီးတော့မှလာလိုင်းလိုက်ကလက်ပတ်သွားဖို့အတွက်ဆိုရင်တရက်တရက်ကိုကုညာစီဘယ်လောက်ရှိလဲ။တရက်တရက်ကုညာစီဆိုရင်ကျွန်တော်ဒီကားကကျွန်တော်အပိုင်မဟုတ်ပါဘူး။တရက်ဟိုကျွန်တော်အကိုဗစ်ကာလမှာကျွန်တော်တရက်ကို3000ပေးရတယ်။အဲကျွန်တော်ကားအပိုင်မဟုတ်ဘူး။အဲ3000ရယ်။နောက်ပြီးတော့ဒီစီဘိုးကတော့
dah baby sama dua mula aku sekian ni tahu bu. Ada ye, aku sahaja tahu dah lah bu. Ni tu, aku mau tu ni, ni apa ni tu, tahu ni ni aku nak bu. Tapi jono mi dah tu sahwe ni mah dah ni, tapi jono dua lah lah aku ni asyik bu. Jono tu time ni bu, jauh ni memang dua bu tu. Jono tu mesu, ane ni, nai mau tu mah. Alu nai mau ya lepas, jono tu biru dia, baby dia ni mah. Seni dia jangan. Sikan sisi, titi tada ni, bebo lu ada. Tadi amlu, mesu, ane di ubah abe ba, meteh ba. Aduh jadu, jono biar je naga. Meteh ni ama, bukan mule ni, mana ni ale ni sih. Jadi jadu, mesti tada ni, mesti tada khusus bebo meteh ubah wa me. Aduh jadu, jono lu biru ni ni ni, kulo jenah gangang u, ya bo tu. Mebe ni ama, titi tada ni, sikan sisi ni, bebo lu, jono biar je ma. Mini oven ni, ala, lesi sanyun ni lah. เราจะไปเลยล่ะนี่เองล่ะเจ้าชายล่ะโอ้ฉันว่าเราเนี่ยได้มาแบบนี้ฉันว่าเราจะลาจอดว่าไปนี่ได้สองเดือนนี่ได้สองเดือนสุดละเดี๋ยวช่วงแรกยังไงสิเนี่ยกูยังฉันว่าลุยอันนี้ลูกแต่ฉันว่าเราคุยไลฟ์แบบนี้ฉันว่าได้ไลฟ์ไปเลยเขาเดี๋ยวลูกหลังจากนี้ไปรอเดี๋ยวลูกหลังนี้เช่นเนี่ยเดี๋ยวลูกเอชิมาเดี๋ยวลูกเช่นเนี่ยกูยังไม่ได้ไหนมุสลิมเลยไปฉันว่าฉันว่าจะไหนไปกันนี่ไปรอ ฉันเอาไม่สวยดีสิฉันเอาลูกแค่เนี้ยกูยี่ฉันเอาดีลูกแค่แค่เลี้ยสิเด้กูยี่ด่าลีโร่ฉันเอากูยี่เบี้ยบ้าล่าสุดฉันเอาดูดูว่ากูยี่เบี้ยเด้ฉันเอากูยี่เบี้ยเลยเอาฉันเอารู้ว่าลูกอะไรใส่ไปรู้ฉันเอารู้ฉันเอารู้เอ็กซ์แอนด์ยี่เนี้ยชีวิตได้เลยยี่เนี้ยมาด่ามีสูบบุหรี่ปะปุ๊บจะบุหรี่ที่ก่อนหน้าฉันเอารู้เราจะไปไหนกูไปกาลามาสวยอะไรสองเอ็ดเจ็ดเดียร์ อ่ะมาแค่มาเว้ยอ่ะมาแค่มาเว้ยก็ไปดูได้ก็กูจะนั่งรู้แล้วเราจะไปดูดิแต่สาวคนนี้เราลิจจะได้จ้าเลยแต่พี่แม่ลูกตู้ประกันนี่พี่รอตู้เต็งกูนั่งบ้านเลยอ่ะตู้ชอบแบงค์จ้าเลยแต่พี่รอจะมาอีกแบบกูจีเมสุนเลยเว้ยแล้วเราเลือดดีกองเลยพอเลยเลือดดีสองเยอะเลยคุ้มเลยกูไม่ดีกันแต่มาตาตู้ทูเรสซีรามาแต่เราเนี่ยมาไหนกันยังไม่ดี ยี่จีเนี่ยดูนาฬิกาทุบไปนี่เดี๋ยวลูกแต่ไม่สู้กูได้แต่ในคนนี้มาบ้าไปกูยอมกาลามาเรามาฉันเอารู้ดูเจเน่สวยอะฉันเอารู้ปีดูสวยอะแต่เราความเพียรนี่เนี่ยสวยอะยาทาเลยด้วยฉันเอารู้มาเสียชันได้กูสวยเลยด้วยเว้ยฉันเอารู้มีเงินได้มาแต่รู้ไม่รู้เว้ยนะฉันเอารู้ได้จากไปจากเลยที่ยอมกับกูมาฉันเอารู้มาไม่เจ้า ทำไม่รู้เลยเถอะจันทร์รู้มาไม่ใช่ทำไม่รู้ยังไงเลยแต่จันทร์รู้จันทร์รู้ไม่จับรู้เลยเลยแต่สานาทุบหมดเลยที่กูไปกูจันทร์รู้ไม่จับรู้แต่จันทร์รู้ยังไงทำอยู่เจ้าแต่ไม่รู้ยังไงเจ้าแล้วสิเชนี่ยาเหรอจันทร์รู้มาที่รู้เรื่องคนยาละเลยไอ้ยังน้องอะไรโอ้รู้มีอะไรมีอะไรช่วยด้วยรู้มีอะไรมีอะไรช่วยด้วยเนี่ยจันทร์รู้ยังไงบ้าอะไรอะ จังรู้กันเลยอีดูเยอะเลยจังมาดีมาอยู่มาแข่งทีนี้ทีนี้ดีใช่ไหมจังรู้ยังไงมาชีเดก้องรองยังไงวะจังรู้ท้าวกันเลยเนี่ยมาเจ้ารองตาบ้าไปกูจังรู้ช้ารองรู้ยี่รองน้ำเลยบ้างจังรู้ดีจะรับเลยบ้างแล้วมันเสด็จแล้วมันเสด็จยี่รีตายฟงยูลาเลยตาบีรอจิตติยาอิสเนี่ยดีเลยเว้ยจังรู้ลีกูจังเลยลาเลยบ่แล้วจังรู้นัวไปเนี่ยจังดีจีน่าบ้างมา ผู้มีเดชข้าเจ้าเลยจังหวัดช่องเส้นเดียแค่กูจังหวัดรู้มาอะลูจังหวัดรู้ไงไงอาสุตาทำไมน้องนั่นมันนั่งจังมือสีบุษราดีกว่าจังหวัดรู้จังเดียแค่จังหวัดรู้ยังมาปีนี้เช่นว่าเลยมูลานั้นไม่ใช่เราไอ้มูลานั้นบีดอ่ะพี่เสือกูไปชอบไม่ลงจังหวัดรู้ไหนชอบเดียกูจังหวัดรู้ยังมาสุเลยไปตาเช็ดแดงที่ตาผู้มีเดชเลยได้ก็ดีตาดีมาสุเลย เดี๋ยวสิมีที่ยาวอารมณ์พมิวลาเลยเลือดดีบ้างไหมแล้วนี่ตัวเองตัวเองตาดีเนี่ยดีกว่าชาวมุสลิมบุญยังแค่คือกูตัวเองชาวเลมาวนี่ว่าที่ไหนลงกันได้ยังไงก็รอเลี้ยวใจนิ่งขลุ่มไม่ใช่เอาก็รอเลี้ยวชาวมุสลิมบุญแล้วแต่มันสุดจะมุสลิมอะรู้ยากที่ว่าเชิงดูดูเนี่ยตอนไหนเนี่ยร้านไหนเนี่ยกูเชิงมาโกมุสลิมเป็นตั้งอะไรมุสลิมดีบ่กูเลี้ยงสิมีตัวเลยไหม
ตาเตียดาเมยายาบ้องนี่ปิยนโนอ่ะกูเผียงไหนเนี่ยจีบิงเนี่ยเผียงไหนเนี่ยสาเจ๊เคยเนี่ยกลีดไงเนี่ยอู้เชิงซวยเนี่ยเตียสมีเนี่ยกูพุ่นยูมูดิกูรู้มากันเนาะลาเมนากะกลีดิด้วยรู้ด้วยตลอดเลยกูอายาจีนามุชิบาเลย